ို့တပုံးစားနှစ်ပုံးစားပြိတ္တတွေကိုချပြသွားမယ်ပေါ့နော်ဟိုတချင်းအစ်စ်ကလေးတွေတော့ရှိပါတယ်ဒါပေမဲ့ချူကိုကိုကို confident မရှိသေးဘူးပေါ့နော်အဲ့ဒီနဲ့ပတ်သက်လို့အားကြောင့်ဥထားလေးတွေရှိပါတယ်ချူကတော့ပေါ့ပေါ့ပါပါနဲ့ပေါ့နော်ဟိုအစင်ပေါ့ပေါ့ပါပါလေးပေါ့ဟိုမင်းကလေးဆက်ဆံ feel လို့ကောင်းတဲ့တချင်းမျိုးလေးလောက်ကိုကိုအစင်ပြပါမို့ကိုကအရင်လဲကျွချွန်းကြည့်ရင်စိုးတက်တက်လူမဟုတ်တော့လေအဲ့လိုလေးတွေရှိပါတယ်အနုပညာလှူရှာမှုဆိုရင်အခုချူမနေ့ပြန်ကြရင်ပန်ပစိဖိတ်မှာပေါ့နော်ဒီဇိုင်နာကောင်းမြတ် brown ပေါ့နော်ရှိုးရှောက်ဖို့ရှိရဲအဲ့ဒါပြီးသွားလို့ရှိရင်ချူ pre production အနေလုပ်ဖို့ရှိရဲပေါ့နော် makeup သဖြင့်အဝတ်အစားနဲ့ပတ်သက်ပြီးချူရဲ့ဒီဇလန်တွဲအစ်စ်ပေါ့နော်အလန်တွေအတစ်ကလေးအချဲလန့်စ်လေးတစ်ခုပေါ့နော်အဲ့ဒါလေးရိုက်ဖို့အတွက်ကိုဒါချူစူးစမ်းနေရဲပြီးတော့ဒီလာထဲမှာပဲချူရိုက်မဲ့ရုပ်ရှင်ကားကြီးရှိရပေါ့အဲ့ဒီအတွက်ကိုလည်းချူဘလို့ပုံစံမျိုးလေးပေါ့နော်တီထွင်ရမလဲဆိုတာကိုပုံဖော်နေတော့စိတ်တိုင်းမကြသေးဘူးပေါ့နော်အရန်တော့မကွာပါဘူးဒါပေမဲ့ဇလန်တော့ကွာတာပေါ့နော်ပုံစံလေးကတော့အဲ့လိုမျိုးချစ်စရာကောင်းလဲပေါ့ပေါ့ပါပါတက်ကတူចောင်းသူလေးပေါ့နော်ជីတိချစ်ကံလေးအဲ့လိုငဆိုးလေးပေါ့အဲ့လိုပုံစံမျိုးလေးပါအာချစ်ရပါတော့ຫນွေဆိုရဲချစ်ຫນွေဆိုရဲកောင်းပါလေးပေါ့เนาะဟိုမကြခင်လာတော့มาပါအားပေးပါလို့ကာကြီးရဲ့ character လေးကတော့ Julie ကဒါ top secret ပေါ့เนาะနည်းနည်းတော့လူလဲကြတာပေါ့เนาะကိုဟာကြောက်ဥဒါပေါ့เนาะဟိုဒါကတော့အဓိကတော့ပေါ့เนาะဟို Julie အဲ့လိုမျိုးပထမဦးဆုံးလဲဖြစ်တဲ့အခါကျတော့တိုးတိုးတိတ်တိတ်နဲ့ပေါ့တကယ်တမ်းချပြတဲ့အချိန်ကျမှအဲ့လိုမျိုးပရိသတ်ကိုချပြချင်တာတော့ပါတယ်ပေါ့เนาะအဲ့တော့နည်းနည်းလေးတော့top secret ပေါ့အနီဝါအောင်ပါရအဲ့ဒါ series မှာပါတာဟာရုပ်ရှင်ကားကြီးကြတော့လေအဓိကတော့ချူရယ်ကိုအလင်းရောင်ရယ်ပေါ့နော်အဓိကပါဟုတ် channel သူတွေကကြတော့ချူလည်းအတိကြတော့မတိရသေးဘူးပေါ့နော်ဒါရွေးချယ်နေကြတော့ဖြစ်လိမ့်မယ်တဲ့သူရယ်ဟုတ်ကိုရယ်ဇက်ကောင်ဘက်ကိုအဓိကဦးစားပေးပြီးတော့ပုံဖော်နေတာဆိုတော့လေအခုချိန်မှာဟုတ်ဒါဒုတိယသပင်ပေါ့နော်ပထမအုံဆုံးစပြီးတက်တဲ့သပင်ကအရှိဟုတ်ဒါအရောင်ကတော့ဟိုကောင်ကကြတော့လေဟိုရွှေရောင်ပိုတန်းတယ်ဒါကကြတော့ဒီခဲဘက်အဖြူဘက်ကိုပိုတန်းတယ်ပေါ့နော်နည်းနည်းတူတယ်ပေါ့တယ်ပုံဟိုကအထူကြီးပိုရှည်တယ်ပေါ့နော်သပင်ကဒါမဲ့အလဲခွဲချင်းလဲတူနေတော့တိတ်မသိတာဘူးဖြစ်နေတာပေါ့နော်ချူကသပင်ပုံစံနှစ်ခုပြောင်းထားတယ်ဒါမဲ့အဲနီညိုလိုမျိုးပေါ့အညိုလေး dark brown လဲပြောင်းမှုပေါ့နော်လောက်ထားတယ်ဒါမဲ့ဟိုဒီနေ့အဝတ်စားနဲ့ချူပြောင်းသေးပါဘူးဆိုပြီးချူနေနေတာပေါ့ဒါမဲ့ရုပ်ရှင်ရိုက်တဲ့အခါကျရင်တော့လုံးဝအနက်နဲ့ရိုက်မှာပါအဲကြောင့်အကြာကြီးတက်အောင်ပါလေနော်အဲ့ဒီနှကိုလာနဲ့ချီပြီးတက်အောင်ပါဆိုတော့ချူကအဲ့မတိုင်ခင်မှာဒီလိုအယောင်လေးနဲ့ခဏနေနေတာပေါ့ဟုတ်ရှည်တွေပါပဲဟုတ်အတူကလေဆက်ဆက်ချင်းကတော့တုံးပြီးခါကြမှာဂုတ်ဝဲလေးတက်ပါတယ်ဒီလိုဂုတ်ဝဲလေးအဲ့လိုလေးတက်တယ်ပေါ့ဒါမဲ့အခုကလေအရှည်ရပို့ပြီးတော့ကြိုက်နေတာဆိုတော့ဒီဟုတ်ဒါကတော့ပရိသတ်တွေကသူ့ဘာသာသူပုံဖော်လိုက်တာပေါ့နော်တကယ်တမ်းကျတော့လူတိုင်းကကိုယ့်ရဲ့ပင်ကိုမျက်နှာနဲ့သူ့ဘာသာသူရှိပါတယ်ဟုတ်ဘယ်လိုပြောရမလဲဆိုတော့နာမည်တူမရှားလူတူမရှားလဲရှိရင်ရှိမှာပေါ့เนาะဟိုအဲ့ဒါကတော့လေဟိုခက်ကပေါ့เนาะဒီလိုပုံစံနေထွက်လာတာလေเนาะဒီသပင်ကအခုဒီဟာတပတ်အတွင်းမှာထွက်တယ်ထွက်တာကိုဒါအကုန်လုံးဝိုင်းပြီးမှာကြတယ်တပတ်အတွင်းကုန်သွားတယ်အဲ့လိုမျိုးနဲ့မှာကြတဲ့အချိန်မှာသပင်တူရာကြီးလည်းဖြစ်နိုင်တယ်သပင်တူတဲ့အခါကျတော့ဒီလိုမျိုးတွေအုပ်ထားတော့ကိုယ့်ရဲ့မျက်နှာကြတွေဆိုတာလည်းဒီသပင်ပုံစံအတိုင်းထွက်တာပေါ့အဲ့ဒါကြောင့်မလို့လေဖြစ်ကောင်းဖြစ်နိုင်တာပေါ့ချူတော့တေချာတော့မသိပါဘူးဟုတ်အဲ့ဒါကြီးလိုက်လည်းမစင်စားတော့ဘောတူချင်းလည်းသူ့ဘာသူတူချင်းတူချလိုက်ကမတူဘူးပြောတဲ့လူကလည်းကဲမတူနဲ့ကိုကတော့ကိုလုံးစီရရှိတာကိုကကိုအရှိကိုဆက်ရှောင်နေတာဆိုတော့လေကိုစပင်နဲ့ကတော့လေဒီကရုံးလေးနဲ့ကာဘာတစ်ခုရိုက်ထားရှိရမထွက်သေးလို့ဒီလာတဲ့တော့မယ်လို့တော့ပြောတယ်ဟုတ်အဲ့ဒါလုံးဝကရုံးလေးနဲ့ပေါ့နော်ပုံတုံးထားတဲ့အချိန်မှာတော့ပေါ့နော်ချူဟိုဂျင်းမောင်းမီတို့တီရှပ်တို့အဲ့လိုအုတ်ထုတ်တွေစောင်းထားမှဆို confidence ရှိပါတယ်ခါဝင်တွေဝင်လိုက်ပြီဆိုရင်တော့မှန်အောင်ကြည့်လို့မရဘူးပေါ့တော်တော်မထော်ဖြစ်နေတာဆိုတော့လေအဲ့လိုတော့ခံစားရတယ်ဟုတ်ဒါပေမဲ့ကရုံးနဲ့အခုရိုက်ထားတဲ့ကာဘာဆိုလို့ရှိရင်တော့ဟိုတခါအမြဲတမ်းလည်းတုံးဖြစ်မှာမဟုတ်ဘူးတခါလေးတော့တုံးဖြစ်တယ်အဲ့တုံးဖြစ်တဲ့အတိုင်းအောင်ပေါ့နော်အမှတ်တရလေးတခုလောက်တော့ရှိကျင်လို့ဒါရိုက်လိုက်တာပါဟုတ်အဲ့ကြာယောက်ျားလေးဆန်းဆန်းပုံစံမျိုးလေးကုတ်တွေပါရတော့ပိုဝေးဖြစ်မှာပေါ့နော်မနက်ပြောရရင်အခုလည်းကုတ်တွေခဏခဏဝှက်ဖြစ်တယ်ဟိုကုတ်ကိုကြိုက်နေတယ်ပြီးတော့အခုလက်ရှိမှာလည်းကုတ်တွေခစ်စားနေတာဆိုတော့လေဟုတ်အဲသဘင်နဲ့ကုတ်နဲ့အဲ့လိုမျိုးရှူးဖနှက်နဲ့ဒီခစ်မှာလည်းအဲ့လိုမျိုးခစ်စားချူးကူတိုင်းလည်းကြိုက်လို့ပေါ့ကိုယ်နဲ့လည်းလိုက်တယ်ထင်လို့ပါဟုတ်